ပြိတက်တွေခြေကြရတဲ့အဆူတော်ရွှေထူကတော့တနိုင်ငံလုံးကတဲတဲလို့ခြေရတဲ့မင်းသမီးကျော်လေးရွှေမောင်ရဲ့ဒီရဲ့ခြေကိုတိမ့်ပိုက်ထားနိုင်ခဲ့တဲ့ကံကောင်းသူကြီးတယောက်ပါပဲရွှေထူနဲ့ရွှေမောင်ရဲ့ဒီကတော့အချက်မှကန့်တတ်ချက်တွေမရှိဘူးဆိုတဲ့အကြံအတိုင်းအချိန်တို့လေးအတွမှာတယောက်ကိုတယောက်နှစ်နှစ်ကာကာခြေမိခဲ့ပြီးရွှေလက်တွဲခဲ့သူတွေဖြစ်ပါတယ်အခုဆိုရင်ရွှေထူနဲ့ရွှေမောင်ရဲ့ဒီတို့သနီးမောင်နာကတော့ တယောက်ရဲ့လိုကူတယောက်ကွန်ကြီးလုံဆောင်ပြီးရင်တာယာတဲ့အိမ်တော်ကြီးတစ်ခုကိုအတူတူတိစောက်ထားကြတာပဲဖြစ်ပါတယ်ဒီကနေ့မှာတော့ချီထုကနိ स स ုင်ငံပေါင်းစုံလူမျိုးပေါင်းစုံနဲ့ယင်မောင်တန်းပြီးရုပ်ရှင်ထူးချွန်ဆုကြီးတခုကိုဆွခုနိုင်တဲ့ခြေစင်းဤ đứa ဝန်တာခုံယူနေတာကိုတွေ့ရပါတယ်ရွှေထုက Dream International Film Festival မှာနိုဘလူးရုပ်ရှင်စံကားကြီးနဲ့ Best Samudhi Extra ဩစတြေးလျအချိမန့်အဝဝင်တာဖြစ်ခဲ့တဲ့ချစ်စနီးရွှေမွန်ရည်ဒီကိုကြမ်းတော့တော်ဆိုပြီးဝန်တာကုံယူကြောင်းပြောခဲ့တာပဲဖြစ်ပါတယ်ရွှေမွန်ရည်ကတော့နိုင်ငံတကာကချီးမြှင့်တဲ့ထူးချွန်ဆုကြီးကိုပထမဆုံးအကြိမ်ရရှိခဲ့တာပဲဖြစ်ပါတယ်ဖရီးဒက်ကြီးလည်းရွှေထူးလိုပဲရွှေမွန်ရည်ကြွယ်ဝန်တာကုံယူနေကြမယ်လို့ထင်ပါတယ်ရွှေထူးနဲ့ရွှေမွန်ရည်တို့ဇနီးမောင်နှံတွေရောဒီထက်မကအောင်မြင်မှုတွေရရှိပြီး ဘဝကိုတายရအေးချမ်းစွာဖြတ်သန်းသွားနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာဒီလိုစိတ်ဝင်စားကြកောင်းတဲ့အကြောင်းအလေးတွေကိုနေ့စဉ်တိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်